အလုံးပဲမင်္ဂလာပါခင်ဗျာ Chelsea တဲ့ကိုချစ်မြတ်လို့အပင်းနေကြတဲ့ Chelsea ချစ်ပရိသတ်တွေ Chelsea ချစ်ညီကိုတွေအားလုံးကိုဒါကျွန်တော်ရဲ့ CBDV YouTube channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဗျာဆိုတော့ကျွန်တော်နေတဲ့ဒီခဏလေးဗီဒီယိုလေးတက်မှာကတော့လာမယ့် January transfer window မှာ Chelsea တဲ့နေတဲ့ဇာသမာတွေကိုခေါ်ယူဖြစ်တဲ့တင်းတင်းတဲ့အနေအထားတွေအပေါ်မှာဒါသုံးသပ်ဆွေးနွေးကြင်တာပဲဖြစ်ပါတယ်ဆိုတော့ပရိသတ်တွေအားလုံးသိတဲ့အတိုင်းပဲဂျို Chelsea တဲ့နေတဲ့ဒါနောက်ဆုံးကြားထားတဲ့ဒါ Aston Villa အသင်းရဲ့ပွဲစဉ်မှာ တော်ငူတို့ဆိုရဲရလက်နဲ့အနိုင်ယူခဲ့တဲ့အင်အားမျိုးမှာပထမပိုင်းကိုကြည့်မယ်ဆိုလို့ရှိရင်ဒါ Chelsea အသင်းရဲ့ကိုယ်လက်ကစားသမားဖြစ်သူ Angulo Candy ရဲ့အရေးပါတဲ့အခန်းကဏ္ဍကိုကျွန်တော်တို့အနေနဲ့မြောင်းဝါတင်တင်တွေ့မြင်ရတာဖြစ်တယ်ဆိုတော့ဒုတိယပိုင်းမှာ Matro Kubache available ဖြစ်တာဟာကျွန်တော်တို့အတွက်အကောင်းမွန်네 Angulo Candy ထွက်သွားပြီးမဲ့ Matro Kubache ပြန်ပြီးဖြစ်တင်းနိုင်လို့ အာကျွန်တော်တို့အတိုင်းအတာတစ်ခုထိစိတ်ချပါမိမယ်ဒီလိုနေရာမျိုးမှာအန်ဂိုလိုကန်တီမဟုတ်ပဲမဒူကိုဘတ်ချ်မဟုတ်ပဲတခြားကစားသမားတစ်ယောက်ယောက်သာဆိုလို့ရှိရင် Chelsea team ဟာကိုယ်လေပိုင်းစွမှုမှုရဖို့တော့တော်တော်လေးကိုစူးစမ်းသွားမယ်အခြေအနေမျိုးတွေရှိသလိုခုဆိုလို့ရှိရင်လည်းဒါ Aston Villa team နဲ့ပွဲစဉ်အပြီးမှာအဓိကကျွန်တော်တို့ရဲ့အားထားရတဲ့ကစားသမားဖြစ်တဲ့ Tiago Silva ကလည်းဒါ hamstring injury ရှိခဲ့သလို Angolokanati အနေနဲ့လည်းသူ့ရဲ့ဒီအရင်က ဒိုင်ယာဟောင်းလိုပဲပြောရမယ်ဒါဒူးဒိုင်ယာကပဲထပ်ပြီးရရှိခဲ့ရဆိုတော့ကျွန်တော်ဆိုလိုတာဒီလောလောဆယ်အနေထားမှာအန်ဂိုလိုကန်တီဟာတော်တော်လေးကိုဒိုင်ယာစိတ်လာတယ်ဒါကျွန်တော်ရှေ့က report တွေမှာလည်းတော်တော်များများသိဆက်ပြီးဖြစ်တင်ဆိုရဲအနေထားကြောင့် Chelsea အသေးဟာကွလင်နီယာကိုလာမယ့် January transfer window မှာကလေးကဖြစ်တင်းသွားတဲ့အနေထားမျိုးတွေရှိနေတယ်လို့ဒီဘက်ကယူဆလို့ရတယ်မှန်ပါတယ် Tidal Challenger မလောက်တော်ဘူးဗျာ တော်တော်အတွင်းဝန်ရင်ကိုခြေနက်ပြီးបាញណាဆိုလို့ရှိရင်တော့တိတ်ပြေသနာမရှိပြီပဲ타이တယ်တွေကို challenge လုပ်ခြင်းတယ်កစားမဲ့ពွဲစဉ်នេះក៏រក Carabao Cup ရှိတယ် FA Cup ရှိတယ်နောက်ជម្រៀង Premier League ရှိတယ်နောက် Champions League ရှိတယ်ဆိုរဲ့នីតិធារမျိုးនេះអាដိုင်းណាទីគ uti អောင်မြင် கு យ៉ាប់ទៅဆိုလို့ရှိရင်တော့ Chelsea ទេហាឌីបုံ្សានណេទွားលូបលូមកមិនผิดတော့ ਊ ဆိုတော့ပြင်សិនទេនីតិធារမျိုးនេះ January មកវិញខាត់ទួតទួតပြင်សិនទេនីតិធារမျိုးនេះရှိနေပြီဆိုတော့ជម្រៅនេះណောက်កានលូនេះអាကိုជីកឥលទេឌីលូပဲ ဒါအန်โทနီယိုရူဒီကတန်ရမရသေးလို့ဒီလောက်ထိကျွန်တော်တို့ဟာစွန့်ဝေးစီအနေထားမျိုးမရှိသေးလာတကယ်တမ်းအန်โทနီယိုရူဒီကသာတန်ရရလိုက်ကြီးတော်တော်လေး Chelsea အသင်းနောက်ထပ်ထုံးနှက်ချက်တခုဖြစ်လာဖို့ရှိတယ်ဆိုတော့အခုချိန်မှာဆိုလို့ရှိရင်ဒါကျွန်တော်တို့နေရာတွေကိုကြည့်ရင်ရှီရန်ညီကတော့ကျွန်တော်တို့ခဏလေးမျှထားလို့ရသည်ဒါတောင်မှရှင်းရှင်းပြောရရင်ကျွန်တော်တို့ရဲ့ဒီစာသမားဟောင်းဖြစ်သူအီနီဟာဇက်ကို Chelsea အသင်းနေနေလာမယ့်ဇန်နဝါရီ transfer window မှာပြစ်နိုင်မှာဆိုလို့ရှိရင်ရာဒီဂုံထိအနှားနဲ့ရာယူနိုင်မဲ့ option မျိုးသာ ไปสั่งได้เหมือนするโลชินขอเต้นเนี่ยดาวမျိုးออปชั่นยาไม่ขอเองเนาะเชลซีบုတ်ภพวินนี่ฮะตลอดเลี้ยงเนี่ยอนาคตမျိုးมาดีอนาคตเตี้ยโลจรุอนเนี่ยต้องตัดมาผิดတယ်บ่เนาะสรุปนัมเบอร์1อนเนี่ยเชลซีท้องจีเนี่ยกษาทมาริกาดาปริตัตดิตี้ได้အတိုင်မယ်ออเรเลียนชัวมันดีပေါလက်ရှိချိန်မှာออเรเลียนชัวมันดีကိုเชลซีทีมတ်ကทรีหาဖြစ်နေတယ်จรุดิ1มกราคมมาเวขออ่ะมะล่ะยาดีกองที่ส่องจีอ่ะมะล่ะปริตัตดิကိုตะคูจรุอนเนี่ยจรุอเม็งကိုပြောยาเยคอนาโกลาคาเปลี่ยนลาโบရှိไปมั้ยออเรเลียนชัวมันดีหา ခေါ်ယူသေးတဲ့ကစားသမားမျိုးအဖြစ်ရှိနေတော့မယ့်လို့ထင်တယ်ဆိုလိုချင်တာကတော့ကွန်နာဂေါ်လာဟာပြန်လာသည့်တိုင်ကျွန်တော်တို့တို့နှစ်ယောက်ရဲ့ဒီချက်ဆီတင်ရဲ့အနာဂတ်အခမ်းအနားကမတူညီနိုင်ဘူးပေါ့နော်မတူညီတဲ့အနေအထားမျိုးမှလည်းရှိနေတယ်ဒါကြောင့်ကွန်နာဂေါ်လာဟာပြန်လာသည်ဖြစ်စေမပြန်လာသည်ဖြစ်စေအိုရီယန်ရှူဝမ်မန်ဒီဟာခေါ်ယူသေးတဲ့ကစားသမားဒါပေမဲ့တခုရှိတာဘီလီဂဲမာကိုရောပြန်ခေါ်မယ်လို့ဆိုလို့ရှိရင်တော့ဒါတစ်မျိုးပေါ့ကျွန်တော်တို့စဉ်းစားကြည့်ရရှိတယ်ရှူဝမ်မန်ဒီကိုခေါ်လိုက်ပြီဆိုလို့ရှိရင်တော့ဘီလီဂဲမာအတော့က เนเนเล่ဒါပြန်ဆိုင်ရမယ်အနေသာမျိုးလေးတွေရှိကောင်းရှိလာနိုင်ပြီးတော့ဒီဂေမာเชลซีအသင်းမှာအနာဂတ်အတွက်ကျွန်တော်တို့ဘယ်လိုခေါ်မလဲအဲဒီเนเนเล่စဉ်းစားကြည်အရလေးတွေတော့ရှိလာမှာပေါ့ဆိုတော့အဲ့အချက်ကလွယ်ရင်ဂျန်နဲ့အနေသာတွေရလက်ရှိအန်ဂိုโลကန်တီတိုင်ရာအရန်စိတ်လာတယ်ဆိုတဲ့အနေသာတွေကိုဖြည့်ရှင်းဖို့ဆိုလို့ရှိရင်လာမယ့်အနာဂတ်မှာโอเรเลียนชัวมันดีအဲဒါမှမဟုတ် defensive midfielder တယောက်ကိုလာမယ့်ဇန်နဝါရီ transfer window မှာเชลซีအသင်းဒီနေနဲ့မဖြစ်မနေခေါ်ယူသင့်တယ်လို့ကျွန်တော်ကတော့ယူဆတယ် ชีดันနေမှာကဘဲတောင်မန်ကိုကြီးလိုက်ရင်ဟန်ဆောင်အော်တိုင်းရှိမယ်ဒါထီမိုဘားနာကစားနိုင်နေခရစ်ຊ ian ပူလီစ်စစ်ကစားနိုင်နေအထောက်တိုက်စစ်မှုနေရာမှာလဲရိုမဲလူလူကာကိုရှိတယ်ထီမိုဘားနာရှိတယ်ဒါမှမဟုတ်ကျွန်တော်တို့ force nine ဖြေကိုင်းကစားနိုင်နေပူလီစ်ကတော့ကျွန်တော်တို့အရန်ကြီးအစဉ်ပြေတဲ့အနေထားမျိုးမရှိဘူးဗျဒီအမြင်ဝေါ်တွေဘာတွေဘာမှတိုက်ပြီးအကုတ်လို့မရတော့ဖယ်ထားလိုက်ဒါပေမဲ့တူတော်လိုအပ်ရင်ကစားနိုင်နေနောက်ကျွန်တော်တို့ဒီ right wing မှာဆိုလို့ရှိရင်ဒါမေဆိုမောက်ဟာကမ်ဇီရလိုအပ်ရင်ကိုင်းဟာဗတ်ကစားနိုင်နေဆိုတော့ชีဒန်တိုက်စစ်တွေက စစ်ဂျီပြောရရင်ပွဲတွင်စွမ်းဆောင်ရည်မှာဒါသူတို့ရဲ့လိုအပ်ချက်တွေရှိလို့ဒါကျွန်တော်တို့ဟာအတိုင်းအတာတစ်ခုတည်းအမယမှုတွေရှိပေမဲ့ quality player တွေအများကြီးရှိတယ်။တဏီယာမှာနှစ်ယောက်သုံးယောက်လောက်ထီကိုဒါရှီတန်းမှာကသူ့ဟာနဲ့သူရှိနေသေးတယ်ပေါ့။ဒါတော့မှကျွန်တော်တို့ဒါပြီးခဲ့တဲ့ပွဲစဉ်အချို့မှာဆိုလို့ရှိရင်ဒါ covid-19 case တွေရော injury case တွေရောကြောင့်ဒီမစ်စောမောက်ဒီ police နဲ့ဟာကမ်စီရတို့ရဲ့နောက်မှာရန်ကုန်မှာဝန်ကစားနိုင်တဲ့သာမန်မရှိတဲ့အခြေအနေမျိုးတွေကြုံတွေ့ရနေတယ်ဆိုလိုချင်တာကကိုယ်လယ်မှာကအဲ့လိုနေထိုင်မှုမရှိဘူးပြီးတော့ဒါကျွန်တော်တိုက်စစ်မှာကဥပမာကျွန်တော်ဘဲတောင်မှာမှခလန်ဟာဆောင်ရိုက်ကစားတယ်အဲကျွန်တော်တို့ ခွန်ရွှေမှာကစားလို့ကျွန်တော်တို့ဘာနာကစားရင်လေအရန်ကြီးပြောင်းလဲသွားတဲ့ဥပမာမျိုးတော့မရှိဘူးမစုံမဝဝင်ကစားလေဒီတိုင်းပဲ right back မှာလေဒီလိုပဲကျွန်တော်တို့ဒီဘလိုခေါ်မလဲအကမ်စီရကစားမယ်အစင်မပြေလို့ကိုင်ကစားရတယ်အများကြီးပြီးသွားတဲ့အချက်မျိုးတွေမရှိဘူးဒါပေမဲ့ကွင်းလယ်ကတော့အရန်တိတာပါလေဂျော်ဂျင်းညူတယောက်သေးဒါကျွန်တော်တို့ဒီဖြတ်တန်းခဲ့ရတဲ့ဒီပွဲစဉ်အချို့ပေါ်ရိုဘီလော့တပ်ချီနဲ့တွဲခဲ့ရတယ်အပွဲစဉ်အချို့ကိုကြည့်မယ်ဆိုလို့ရှိရင် Chelsea ရဲ့ကွင်းလယ်ဟာ nome တတတာပဲရှိတယ်အကူကျွန်တော်တို့အနေနဲ့မြဝါထင်တွေမြင်တွေ့ခဲ့ရမှာဖြစ်တယ်ဗောနော်ဆိုတော့ဒီအချက်တွေကိုပြင်ဆင်ဖို့တော့ဆိုလို့ရှိရင် लामे transform ဝင်လို့မှာ defensive midfielder တယောက်ကိုမဖြစ်မနေခေါ်ယူသင့်တယ်လို့ယူဆတယ်နောက်ပြီးတော့ဒီနောက်ခံကစားသမားတွေကိုကြည့်ရင်လည်းဒီအတိုင်းပဲ chelsea team ကတော့ဒါ tomato ke ကိုတိုင်ကပြည့်ရဲ့ report တွေမှာ लामे chelsea team ရဲ့အခြေအနေတွေအပေါ်မှာစောင့်ကြည့်ပြီးတွားတော့မှာပဲဒါ julius kondi ရဲ့ saturation တွေကို စုံပြချက်ချသွားခြင်း ਨੇ တစ်ဖက်မှာလည်းအန်ထိုနီယိုရူဒီကာကိုချယ်ဆီအသင်းနေနေဒါကျွန်တော်တို့ကောင်းကောင်းကြိုက်တွေ့ဖြည့်ရှင်းရမယ့်အနေထားမျိုးရှိတယ်။ဘာကြောင့်လဲဆိုတော့ Rigar ကိုဒါအလုံးသိကြတဲ့တိုင်လက်ရှိဒီလာစာကိစ္စနဲ့ပတ်သက်ပြီးအစင်မပြေလို ल ल ့အသင်းကနေထွက်ခွာဖို့ရာခိုင်နှုန်းများနေပေမဲ့တကယ်လို့ Antonio Rigar လိုမျိုးလက်ရှိဒီခြေစွမ်းကောင်းနေပိုင်ဆိုင်ထားတဲ့ level တစ်ခုမှရှိနေတဲ့ကစားသမားမျိုးကို Chelsea အသင်းဟာဒါမျိုးလွယ်လွယ်ကူကူပဲထုတ်ပြီးတော့တခြားကစားသမားသစ်တအုပ်ကိုဖြည့်တင်းလိုက်မယ်ဆိုလို့ရှိရင် Dressing room မှာကျွန်တော်တို့ဒီမမျှော်လင့်ထားတဲ့ပြဿနာတွေရှိလာနိုင်တယ်လို့အသင်းဘက်ကတာဝန်ရှိသူတွေဘက်ကလည်းကျွန်တော်တို့စဉ်းစားနေရတဲ့ဆိုတဲ့ report တွေလည်းတတ်ထားတာရှိတယ်။ဒါကြောင့်ဒါ Chelsea မကဒီရူဒီကာနဲ့ပတ်သက်ပြီးတော့ဒီကောင်းမွန်စွာကုန်တွယ်နိုင်ဖို့အတွက်ပြန်ပြီးတော့စဉ်းစားနေရတဲ့အပိုင်းတွေရှိလို့အဲကျွန်တော်လက်ရှိအချိန်မှာဂျူလီယပ်စ်ကွန်တီနဲ့ပတ်သက်ပြီးတော့စဉ်းစားနေရတယ်ဗောဒါဇန်နဝါရီမှာခေါ်သင်းမခေါ်သင်းဒါပေမဲ့လည်းဒါကျွန်တော်ရှင်းရှင်းပြောရရင်ဂျူလီယပ်စ်ကွန်တီကခေါ်သင်းတဲ့အနေထားမျိုးမှာရှိတယ်လို့ပြောလို့ရပါတယ်။ဒါကြောင့်လည်းဆိုတော့ကျွန်တော်ခုနကစကားလေးကိုပဲပြန်ကောင်းវិញရူဒီကာဒီမသေးကြဘူးပြီးတော့တန်ရာမရသေးလို့ဒါကျွန်တော်တို့ဟာမသိတာသေးတာဖြစ်တယ်။တကယ်လို့အဲ့လိုမျိုး베ချမ်းမှာတော့ရူဒီကာတစ်ခုခုဖြစ်သွားရင်အဲဘန်ချီဝဲ ပြတ်လာရယ်ကောင်းမယ်ပြတ်မလာနိုင်သေးတဲ့အခြေမှဆူပို့ပြီးတော့ချက်ဆီအတင်းခါလုံးဝဒီဖန့်စ်မှာအဲပြုတ်ွဲသွားနိုင်တဲ့အနေအထားမျိုးရှိတယ်ဒါပေမဲ့ 2K ကကျွန်တော်ထူးခြားချက်အနေနဲ့အဆိုမီလာအတင်းနဲ့ပွဲစဉ်မှာအဲဒီတိုက်စစ်ဆင်တဲ့အခါမျိုးတွေမှာနောက်တန်း၄ယောက်ပုံစံမျိုးကိုကစားနေတာကိုကျွန်တော်တို့တွေ့ရတယ်ဘောနော်ဒါ Rejoin နဲ့ Marco Alonso တို့ကို Fullback ပုံစံမျိုးသုံးပြီးတော့ဒါကျွန်တော်တို့ဒီဗဟိုခံစင်မှု Rudi Garcia နဲ့ Kristensen နှစ်ယောက်ပုံစံမျိုးလို့သုံးတယ်ဒါပေမဲ့ဒီဖန့်ဆော့တဲ့အချိန်မှာတော့ ပါက3ဘက်ပုံစံမျိုးပဲပူလီစစ်နဲ့ဒါမှမဟုတ်အလွန်ဆိုတော့ကကျွန်တော်တို့ဒီဝင်းဘက်ပုံစံပြောင်းပြီးတော့6လောက်လောက်ထိကျွန်တော်တို့ပြန်ပိတ်တဲ့ပုံစံမျိုးပေါ့နော်ဆိုတော့ဆိုလိုချင်တာဒီဖတ်မှာတော့အဲဒီတိတ်ပြီးတော့မပြောင်းလဲသေးဘူးဒါ3ဘက်ပဲရှိသေးပေမဲ့တိုက်စစ်စင်တဲ့နေရာမှာ4ဘက်ကိုတော့သူအနေနဲ့ပြောင်းပြီးတော့ဒါ Chelsea အသင်းမှာသုံးနေတဲ့အနေအထားမျိုးတွေတော့ရှိတယ်ဒါပေမဲ့ဒီအချက်တွေကိုတော့ကျွန်တော်ထည့်သွင်းစဉ်းစားရမှာပေါ့နော်ဒါ 2K ရဲ့ပလန်ကဘယ်လိုရှိမလဲလူမခေါ်ဘဲနဲ့ဒါမျိုး formation chain သွားမလားဆိုတာကမေးခွန်းထုတ်စရာတွေရှိပေမဲ့ အမေဂျနဝါရီထရန့်စ်ဝင်းဒိုးမှာတော့ Chelsea တဲ့ဟာလှုပ်ရှားမှုလှုပ်ရှားမှုဖြစ်မဲ့အနေသာမျိုးမှာရှိတယ်လို့ကျွန်တော်ကတော့သုံးသပ်မိတယ်။ဒါပေမဲ့ကျွန်တော်တို့ဒီ Title Race တွေမှာဆက်ပြီးတော့ပါဝင်နိုင်ဖို့ဆိုလို့ရှိရင်တော့ Chelsea တဲ့နေနဲ့ဂျနဝါရီထရန့်စ်ဝင်းဒိုးမှာ Luukoriu Ma ကိုဖြစ်မိ့လိမ့်မယ်။တကယ်လို့မဟုတ်ဘူး Top Four နဲ့ပဲဂျင်းတ်တယ်ဆိုလို့ရှိရင်တော့လေဒါကျွန်တော်တို့ပြောပြောစရာမလိုတော့ဘူးပေါ့ဗျာ။တကယ်လို့မဟုတ်ပဲနဲ့ Suphla တွေကိုစိန်ခေါ်နိုင်ခြင်းသေးတယ်ဆိုလို့ရှိရင်တော့ဒီ Lucian ဟာ အဲဘလိုခုမလေအရင်ကြီးအနက်ဖြစ်တဲ့အနေအထားမျိုးမှမရှိသေးဘူးလို့ပဲကျတော့အရင်လေတုံ့တပ်မိတာဖြစ်ပါတယ်ဆိုတော့ပြိသက်တွေ့အနေနဲ့ကရဘလိုအမြင်တွေရှိကြလဲဆိုတော့လောင်မဲ့ပွဲစဉ်ဒီမှာတီယာဂိုဆီဘာနဲ့အန်ဂိုလိုကန်ဒီတူရဲ့မရေရာမတိကျတဲ့အနေအထားမျိုးတွေကြောင့်ဒါလက်ကျန်အမေအင်ပြားရအောင်ပွဲစဉ်ဒီမှာ Chelsea အသင်းနေနဲ့ဘလိုမျိုးအနေအထားတွေဖြစ်သွားနိုင်လဲကိုရဲ့အမြင်တွေရှိလို့ရှင်အောက်က comment မှာဝင်ရောက်မှတ်ချက်ပေးဂျီဒါတွားခဲ့ကြပါဗျဇန်နဝါရီမှာလူခေါ်သင်းလားမခေါ်သင်းလားအလုံးမဲ့ဝင်ရောက်ဆွေးနွေးလာလို့ရပါတယ်အလုံးကျေးဇူးတင်ပါတယ်ဗျနောက်ဗီဒီယိုဒီမှာပြန်တွေ့ပါမယ် See you next video ပါ